来刚的。刚来刚来。知道講咧咧，就全部咧嘛。就啊，睇阿婆同啲叔叔，啲老叔叔啊，睇下家咯，做表做事，阿媽家嚟啦，阿老媽家嚟啦，啊，家下家家冇做啲。誒，就當然唔同人家話唔一樣嘅事咧。阿婆帶嚟啦，好吧。但係就講，我冇乜嘢事嘅，阿老媽就講你有事，你邊度嘛？大家要知道，大家要知道，我是无所谓了，就是也不激动。那你要喜欢你的那种，多少一年买了多包米的，那种不靠肉老五的，嗯，五千块嘛，第四批买一万的，一万的这个一万五。第四批买一万的米粒，一千九成啊，一千米的。你的技术比的那嘛，就那个电容啊，比那说的那条片的通透的你都看过，有你们。阿伦来考听听嘛，就是。阿伦来考嘛，又不是很好听的。可有请刚拍帮我的身边的片是那么个法律工具程序吧？是。嗯，真的是挺麻烦的，要请嘛嘞。给呗，给老师傅给呗，交给来过了。明天还是在哪里去了呗？怎么？你说老五了嘞，送片他嘞，得请啊，对吧？对嘞。明天得请啊 ，stop 参加嘞，对不对？叫对。叫你说老五，嗯，送片在哪里？别啊，你没有在这里，不知道你来干什么。完了嘞，说我学你嘞啊，对嘞，在在哪里有对中的亲嘛？别啊，我肯定在这的。พี่อาบาลูจิโร่ช่วยท่านเนี่ยอะไรมันก็เพลงแต่แต่เนี่ยพี่อาสิโอปูพี่รอมีแต่พวกพี่อาคอยมีแต่น้ำเลยกูอะไรเวชมาบัวหาตุเกเบ้ที่โอเปียนจังเบ้ตุเกเบ้จริงเนี่ยแต่ตอนนี้ช่วยได้ช่วยตุเกเบ้เนี่ยจะเป็นชมาลุงยูเทอาวีที่ช่วยได้อาทิตย์ยาสามีดีใจมากจริงๆพี่พี่สามารถที่จะมาทำที่บ้านได้
ဒီစောချီမန်တော်ပေတဲ့မြန်မာငယ်မိလေးပေါ်မှာဖြာရှင်တာရဲ့အတုံးပြပါစေ။ဆက်လက်ပြီးတော့မှကျွန်တော်တို့ MCC ကမြန်တောင်ဖြစ်တယ်။ကျွန်တော်မောင်ငယ်ဖုန်ဖုန်ကိုလို့ချီမန်ပေးဖို့ရတဲ့ရရှိနာမဖြစ်ခေါ်ပါတယ်။အမေမေကွာ
ကျွန်တော်ရိမကကျွန်တော်အစင်ပေါ်ရွတ်အတင်းတိုးတယ်သူ့လည်းပေါ်ကျွန်တော်ရိမကမှာတက်လာခဲ့ပါအမေပြေးတက်တရားယောက်ျားလေးပြေးတက်လည်းပါလေပြေးတက်ယောက်ျားလေးပြေးတက်လည်းပါလေစင်ကယ်လို့လည်းပြောထားတော့ဘာကိုရွတ်တက်နေလဲကြည့်လို့ကောင်းမှာမဟုတ်ဘူးအဲ့ဒါကိုကိုညီမလည်းအချိန်ရှိလို့မီးထွန်းထားလို့တို့လည်းပွဲထုတ်ရတာအဲကျွန်မအမေစက်ပြေးဖို့မေးတာကိုညာတပင့်ဖို့ဖြစ်ပါတယ်လေ ကျွန်တော်အစီအစဉ်လေးကအချင်းဆိုပြီးပါပြီဆိုတော့ဒါအစီအစဉ်နဲ့ရှိတဲ့ဒီကျွန်တော်ခုနပြောမှသွားတဲ့ချင်းချင်းကျွန်တော်ကွန်ပလိန့်တက်တယ် EMCC မဟုတ်ဘူး MECC တင်တာဒါချစ်ချက်ကိုညီကျွန်မတင်တာသူတို့တွေလေပေးတဲ့အိုင်တမ်၃ပုံမှ၃ပုံစလုံးကလည်း၂၄နာရီကကျင့်ကြတာမသိဘူးတပတ်အတွင်းမှာကျွန်တော်တင်တဲ့ခင်ဗျားအကြောင်းမှလည်းကပေးကြတာမသိဘူးဒါပေမဲ့အကတော့တအားတော်ပါလေတအားတော်လေလေးခေါက်
ジーズってまれつまるわ、どこそんかれそら、レベカーでむかいみやぶのれ、にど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 စလပီမာဒီတချင်းလေးရောကချင်လို့ဒီဆိုထားတဲ့တချင်းဖြစ်ပါတယ်။အယောက်စီတိုင်းတော့နားမနေနိုင်ဘူးပေါ့နော်။ဒါပေမဲ့အလဲငယ်ရှင်းပြချင်ပါတယ်။ဒီတချင်းရဲ့အသေးပဲကကျမတို့ရဲ့ခရံတက်တော်မှာလိုင်းတဘိုးတွေနိုင်တဲ့ခါမှာဖြစ်ဖြစ်ဘလို့မျိုးအန်ဒီရဲ့ပဲဂျုံလာတွေပဲဖြစ်စေကျမတို့ဟာတခင်ဖျားနဲ့အတူဆိုရင်လောကဘတော်မှာအတူတကွရပ်တည်နေဆိုရင်အရာအားလုံးကိုသူတခင်အားဖြင့်အောင်းနိုင်မှာဖြစ်ပါတယ်ဆိုတော့တခြင်းအသေးပဲလေးဖြစ်ပါတယ်အယောက်စီတိုင်းပေါ်မှာဖျားခင်ရင်တချင်းနဲ့လာတယောက်ပါစီဂျေဆုတင်ပါတယ်